ဆေးကက်ကတော့ဒီလိုကက်လေးဖြစ်ပါတယ်သူက28လုံးပါတယ်အပေါ်3တန်းက21လုံးဖြစ်ပြီးတော့မှအညိုတန်းလေးက9လုံးဖြစ်တယ်ပေါ့နော်အဲ့ဒါကြလို့ရှိရင်တစ်နေ့တစ်လုံးဆေးတောက်ဖို့ပြောထားပေမဲ့ဆေးတောက်ဖို့မေ့သွားရင်ရောပထမ3တန်းမှာဆေးတစ်လုံးသို့မဟုတ်2လုံးတောက်ဖို့မေ့သွားရဆိုလို့ရှိရင်ဆေးတစ်လုံးကိုသတိရခြင်းတောက်ပါကျန်တဲ့နေ့အတွက်ဆေးကိုပြန်နေ့တစ်လုံးပြန်တောက်ပါအပေါ်2တန်းကဆေး3လုံးသို့မဟုတ်3လုံးထပ်မေ့ခဲ့လို့ရှိရင်ဆေးတစ်လုံးကိုသတိရခြင်းတောက်ပါကျန်တဲ့ဆေးတွေကိုပုံမှန်တိုင်းတောက်ပါအကာအကွယ်မဲ့လိန်ဆက်ဆန်တာကို9ရက်လောက်ရှောင်ပေးပါမရှောင်နိုင်ဘူးဆိုလို့ရှိရင်ကိုယ်လုံးသုံးပေးပါတတိယတန်းကဆေး3လုံးသို့မဟုတ်3လုံးအထက်ဆေးတောက်ဖို့မေ့နေရဆိုလို့ရှိရင်ဆေးတစ်လုံးကိုသတိရခြင်းတောက်ပါအဲ့ဒီတန်းကကျန်တဲ့ဆေးတွေကိုပုံမှန်တိုင်းတောက်သွားပေးပါလူရောင်9လုံးကိုမတောက်ဘဲနဲ့နောက်ကတ်တစ်ကနေပြီးတော့မှအစပြန်တောက်ပေးပါအကာအကွယ်မဲ့လိန်ဆက်ဆန်တာကို9ရက်ရှောင်ပေးပါမရှောင်နိုင်ဘူးဆိုလို့ရှိရင်ကိုယ်လုံးသုံးပေးပါဒီကုံလုံးကကျွန်တော်တီးတလောက်ပြောပြပေးတာဖြစ်ပါတယ်နောက်သိချင်တာရှိရဆိုလို့ရှိရင်ကျွန်တော်ကိုမေးပြီးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်